ရောက်လေအချိုးမကျလေအပေါ်အပေါ်ရောက်လေစိုးရင်ရလေအပေါ်ရောက်လေမခိုင်မာလေလို့ပဲဖြစ်လိမ့်မယ်လို့မှတ်ရမယ်နော်အဲ့ဒါဘာကြောင့်ဒီလိုပြသွားလဲဆိုတော့ foundation မခိုင်မာလို့ဒီတိုင်းမဲ့တို့အားလုံးသူတော်ကောင်းတယ်လေဘာသာတရားကိုမဲ့ဒီစကားပုံစကားတွေသာပြောနေအောက်ကအချင်းမခိုင်ရဲ့မညံပုံညာနိဗ္ဗာန်ရဖို့ကိုလွယ်ပါမလားကိုင်းတာကြောင့်ဒုသရကောင်းနေဘယ်ဘာသာဝင်တော့ဗုဒ္ဓဘာသာဘယ်အချိန်ကစားဖြစ်တော့ရဲရဲပြောတချို့ကမေးတယ်ဗုဒ္ဓဘာသာဘယ်အချိန်မှလားမွေးကရကစားဖြစ်ဟမ်မွေးကရကစားဖြစ်ဆိုပြန်လည်းမတက်ကြသမှဗျာလို့ကျွတော့အောက်ကထိုင်တရားနာခြင်းလို့ပါလို့ပြောရတယ်ထိုင်ပြီးဂရဝပြုထားခြင်းလို့ပါအဲ့ဒါပလဲမမဟောနေတဲ့တရားဟောနေတဲ့ဘုန်းကြီးတောင်မှငွေးလာတော့ကဥဲဥဲဆိုတော့ဘုန်းကြီးကငိုပြီးတော့မွေးတာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိလို့မောင်သူနန္ဒာတို့မွေးတော့ကတရဏဂုံတီးပြီးမွေးလာတာမဟုတ်ဘူးငိုပြီးတော့မွေးလာတာအဲ့ဒါနားမလဲတော့အချုပ်ပုဂ္ဂိုလ်တွေကမွေးကရကဗုဒ္ဓဘာသာဖြစ်လာတာပါဆိုတော့သူကမွေးကရကတရဏဂုံတီလာတယ်ဆိုတဲ့အတိတ်ပဲမသူကပါနေတယ်။ဒါကြောင့်သူအားလုံးတို့ကောင်းလို့မှတ်ပါဗုဒ္ဓဘာသာဘယ်အချိန်ကစဖြစ်ဟုတ်တယ်ဒီတရဏဂုံ၃ပါးရဲ့အစွမ်းကလည်းအမခံပဲဘုရားဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်ကမထကုံတလီဆိုတဲ့သရသားရှိသူရဲ့မိဘတွေကသူအပိပိရသူကအဒိဏပုပ္ပါလို့ခေါ်တယ်တထင်းမျိုးတထင်းຫນွယ်ပါပဲအဒိဏပုပ္ပါအဒိဏပုပ္ပါဆိုတာမြန်မာလိုပြောရင်တခါဘုံမတခါဘုံမတခါဘုံမအလူအတန်းမလုပ်ဘူးတဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်ရရှေ့တုန်းကလည်းပဲအလူအတန်းဒါနဘာဝနာကောင်းမှုတွေဘာတစ်ခုမှမလုပ်ဘူးဘုကုသနာပတ်သက်လို့အခုဘိသုဘံတက်တဲ့မှာလဲတခါမှကုသိုလ်ကောင်းမှုမလုပ်အဲ့လိုကုသိုလ်ကောင်းမှုမလုပ်တော့လက်ဦးစရာမြည်တိုက်စွာပုပ္ပါစရိယမင်းနေပါအရာရာတိုင်းမှာသာသမိတွေဟာသာသမိတွေရဲ့ဆရာဟာမိဘပဲလက်ဦးဆရာဟာမိဘပဲအဲ့ဒါမိဘကအချိုးကျမှသာသမိကအချိုးကျသာသမိကအချိုးမကျရင်မိဘလည်းအချိုးမကျအဲ့ဒါလက်ဦးဆရာမိတိုက်စွာပုပ္ပါစရိယမင်းနဲ့ပါဆိုတဲ့အတိုင်းမိဘကသိအရေးကြီးတာအဲ့တော့တားရလဲအများကြီးဒီတားလေးတရားတည်းရှိအလုံးမတန်လူရေးတန်းရေးမှာကစီနေတဲ့အဒိဏပုပ္ပဘုရားကျောင်းကနေလဲမသွားဘယ်လဲမသွားလူမှုဆက်ဆံရေးကလည်းအလုံးမတန်နဲ့ဒါနဲ့တနေ့ကျတော့တားပြတဲ့မတ္တကုံတလီမှာအဟိဝါတလို့ခေါ်တဲ့အသေးရောင်အတဝါယောဂတဲ့အခုခေတ်စကားနဲ့ပြောရင်တော့အဟိဝါတဆိုတာအသေးရောင်အတဝါယောဂကိုပြောတာအဲ့တော့အသေးရောင်အတဝါယောဂပြတဲ့အခါကျတော့အဒိဏပုပ္ပပြတဲ့အပေကြီးကကာစီရလည်းနဲတယ်အဲ့တော့စေစရာခေါ်ပြီးတော့မှဇတိပြတဲ့လူကမောင်ကြီးရဲ့ကျမတို့လားသာသမီးရလားအများကြီးတော့ဒီတယောက်တည်းရှိတာကတိန်ကဘာမှပြစ်သွားရင်ခက်ကောင်ခက်ရကြီးရတော့တော့စိတ်နှီးတို့လေးနဲ့လုံးမနေပါနဲ့ဆရာဝန်လေးပါလေးပြန်သာဟာမိမနားလေလို့နေဆရာဝန်ဆရာဝန်နဲ့ပြင်လိုက်တဲ့အခါကျတော့မင်းငါ့ရဲ့စီးစိမ်ကိုကုံသွားမှာပေါ့ကွာတော့ရဲ့လူအသက်တဲ့တော့ဘယ်ဟာကတန်ဖို့ရှိရမှာလဲတော့ဟာမင်းနားမလဲပါဘူးအတန်နေသားအရာနဲ့စိနေတို့လေးလည်းရှောင်းမယ်အခုလိုယောဂအပြင်ဘာစိတိတော်ဝလဲဗျသူကတမန်ငါဆံငါမြေတော့ဟောတမန်ငါဆံငါပြောမှာပေါ့အဲ့ဒါကိုအဟုတ်ထင်ပြီးတော့ तू ဟာဟိုစေးကျိုးတိုက်လိုက်ဒီစေးကျိုးတိုက်လိုက်နောက်ဆက်ကလေးရပြိပိနဲ့လုံမပါလားယောဘလုံးမမရတော့ဘူးဆိုတဲ့အခါကျဆရာဝန်ခေါ်ပစ်
ပင်တော့ဆရာကလက်လျှော့သွားပြီမရတော့ဘူးဒါဆရာညပြန်တော့ပြန်သွားတဲ့အခါကျတော့ဟာဒီကလေးကိုဟိုကအမျိုးတွေကလည်းသတင်းကြဒီကအမျိုးတွေကလည်းသတင်းကြသတင်းကြရင်ဟိုကဒီကလာပြီးတော့မှကလေးကိုကြည့်အဲ့တော့ကလေးကိုကြည့်ရင်အိမ်ထဲကရှိတဲ့ပရိဘောဂတွေပစ္စည်းဥစ္စာတွေကိုမြင်ပြီးတော့ချင်းမဲ့ငားမဲ့လူတွေပေါ်လာမှဆိုလို့သူအိမ်ထဲပစ္စည်းတွေအတွင်းပစ္စည်းတွေမြင်ပြီးချင်းမဲ့ငားမှဆိုရင်တဲ့ကြောင့်အဲ့ဒါကလေးကိုအပြင်ကိုထုတ်ထားတယ်လာကြည့်တဲ့လူတွေလည်းလွတ်လပ်ကြည့်ရောပေါ့သူအဲ့အတွင်းပစ္စည်းလည်းမမြင်အောင်ပေါ့အမလေးတခါများဘုန်းကြီးတို့ဘုန်းကြီးတို့အတိုင်းဝိုင်းနဲ့ကပါမန္တလေးမှာတခါကြီးကတိတ်တော်တာဘာသာရေးမှာလည်းခေါင်းဆောင်လူမှုရေးမှာလည်းခေါင်းဆောင်ရကျိုးရကျိုးတိုင်းကျိုးပြည်ကျိုးအလွန်မတန်တည်ဖို့ထမ်းရနေတယ်ရက်ွက်တယ်မှာကွန်ကရစ်လမ်းကြီးတွေဘိုလ်လမ်းမိန်လမ်းအကောင်လုံးသူကောင်ခင်ပေးတယ်။ကြကြနနလမ်းမြောင်လမ်းသွဲအကုန်လုံးလုပ်ပေးတယ်ကွန်ကရစ်လမ်းအားလုံးကလည်းပဲလေးစားကြမျက်နှာကြတမိုးတာကြစီဝါရေးကလည်းအလွန်မတန်အတွေးကောင်ကောင်းတဲ့ပုဂ္ဂိုလ်ဆိုတော့စီဝါရေးကလည်းတောင့်တင်းဟာသားသမီးတွေကလည်းချစ်လိုက်တာဘာပြောကောင်းမလဲပေါ့ဒါနဲ့တခါကြီးမှာခရီးတစ်ခုသွားရင်းကနေပဲကားအက်ဆီဒင့်ဖြစ်တယ်ကားအစရိပြတဲ့အခါကျတော့အကိုင်းတားနဲ့ထားပါတော့ဒီအမ်ဖြူလက်စ်တင်တဲ့ကားဘုန်းကြီးတို့ဒီလူမှုကူစေအတင်းကသွားကယ်ဆယ်လာပြီးတော့မှထုံးစံအတိုင်းရဲစစ်ချက်ယူရမှာလို့ပါဆိုရင်ခွဲယုံပို့ရတာပေါ့ဗျဆေးယုံဆေးယုံကရဲစစ်ချက်တွေပါနဲ့ဆေးယုံမှာရင်ခွဲယုံမှာအကောင်လုံးစစ်ချက်တွေယူပြီးတော့ဂိုင်းအင်းတဲမဲ့ဆိုတဲ့အခါကျတော့တာကြီးကလည်းပဲလာလာကတော့ကားကြီးကားကောင်းကားခန့်ကားတကယ်သိမ်းထောင်းကြည့်တယ်ကားနေကျသားရည်သမီးလားအဖေရရုတ်ကလဘယ်ကားမှတင်လို့မရသမီးကြီးကကားကြတော့မောင်လေးကမောင်လေးကကြတော့ကိုကြီးကားနဲ့လွန်းညိနောက်ပြန်အဖျူလန့်စ်နဲ့ပဲဟင်ကိုကသိပ်ပဝင်မြင့်မနေနဲ့ငါဘာကောင်မှတ်လို့နေဘာကောင်မှတ်လို့ဘာမှတ်လို့ညာမှတ်လို့တိတ်မာနာတွေတိတ်တက်ဟုတ်လားဟဲ့တည်ရင်လေခင်ဗျားတို့ကျုပ်တို့ပတ်ဝန်းကျင်ကခွေးကြိုက်တည်တဲ့ကြက်မတားလောက်တော့တန်ဖို့မထားဘူးဆိုတာအကိုတွေကနားလည်တာတိတ်မာနာတွေတက်မနေကြနဲ့တိတ်ပြီးတော့မှအတွေးခေါ်တွေချွတ်ချော်မနေကြနဲ့လောကကြီးမှာတန်ဝေကားဆိုတာနှပြမမတန်လုံးဝမရှိတော့အပြိုင်နေအဆိုင်နေဂလိုက်နေမလိုက်နေဒါတွေနဲ့အချိန်တွေကုန်တာဟိတ်တီဟန်တီထန်နေမန်တီဒါတွေနဲ့ပြီးသွားတာဟင်တကယ်အနန္တကျေးဇူးရှင်ဖခင်ကိုတည်လာတဲ့ကိစ္စအိမ်ထဲတော့အဝင်မခံဘူးဟင်ချက်မတာဝက်မတာကြတော့ဇောက်ထိုးဆွဲအိမ်နဲ့ဝင်လာတယ်ဟဲ့ယေရှုကြီးပါတယ်ဆိုတာအဖေကြီးချုပ်ကလည်းကြတော့အိမ်ဝင်နေတာအဝင်မခံဘူးအိမ်မပြောပါနဲ့ရက်ွက်ကလည်းပဲရက်ွက်နာမဆုလို့တဲ့အမလေးရက်ွက်တာအဝင်မခံဘူးဟဲ့လူတွေလူတွေလူတွေဘလောင်များမိစ္ဆာသင်္ကပ္ပမိစ္ဆာဂောဇရာအတွေးခေါ်ဒီဘလောက်မှားနေတယ်လဲဟမ်စင်စာဇလံဝတ္ထုခေါ်တာအဓိကမကြောက်ဒီကလေးတွေလူတွေရဲ့ပုံကိုပုံဟတ်စီမဲ့နှလုံးသားကိုထိမှန်စေတဲ့အတိမျိုးပေးရမှာမိဘနဲ့သားသမီးအာဒါကြောင့်လို့မိဘများသားသမီးယုံရင်ဇုံလုံးကမ်းပဲပေးနိုင်တော့ကျွေးနိုင်တော့ဝေနိုင်တော့ကတော့ဟုတ်နေတာပေါ့မိမိကိုချစ်တယ်ဖေဖေကိုချစ်တယ်ဟမ်အိမ်နဲ့ဝေမခံဘူးရက်ွက်တဲ့အဝေမခံဘူးရွာနာမှာဆိုရက်နာမှာဆိုလို့တဲ့
ကာယံကြည်စမ်းဘလောက်တန်ဝေကရဖို့ကောင်းဟမ်သူစူးစားကြသည်မသူပြုတ်လောက်ခဲ့ပေးသည်မရကျွရွာကျွတွေမိသားစုတင်တောင်တင်တယ်သားကြီးအတွက်တိုက်သမီးအတွက်တိုက်သားကြီးကားသမီးအတွက်ကားရွှေတွေငွေတွေစိတ်နေများတွေယရနာတွေပြုတ်ပြုတ်ပြက်လွလွလက်လွကြက်ကြနတ်နာကိုပြင်ဆင်ပေးခဲ့တဲ့အဖေကြီးဝတရားကြည်ပါတယ်ဖေရဲ့ဒါပေမဲ့အဖေသေးတဲ့ခါအဖေသားသမီးအဖေဘယ်လိုဆက်ဆံလဲအဖေထားကြည့်လို့လည်းကြားစင်ကြည့်စီချင်တယ်ဒါမဲ့ဖေရလောကကြီးကခက်တယ်အဖေရှိရတရားပြတယ်နောက်ကလူတွေအဖေကိုကြည့်တော်ဝေကရမထင်သလားဖေပူဆိုးတယ်ပူဆိုးတယ်ဟာငါကောင်ကြီးတော့သေပြီကွာရက်ကွက်ကတော့လက်မခံတော့ဟေးသူကရောမြောက်ကျွားမြောက်ကျွားကမလွတ်သေးဘူးအဲ့ဒီမတ္တာသူကရင်သွားတာပဲဒါပေမဲ့မာနမကြောက်သွားရတာကျိုးသွားတာမာနတွေကျိုးမလားစပိနေတာဖြူသွားတဲ့နှလုံးသားတွေကျိုးမလားဟင်စဉ်းစားပယင်းနေတာတွန့်ကုန်တာကိလေသာကညွတ်မသွားသေးဘူးခါးတွေကကိုင်းတယ်မာနတွေကထောင်တော့ခန္ဓာကြီးကမြတ်တမဟောပြနေ့တိုင်းသာခန္ဓာကနေ့တိုင်းတရားတွေပြတယ်လူတွေကလည်းဝေးမဝေးခန္ဓာနဲ့ဟောလိုက်တဲ့တရားနေ့တိုင်းဟုတ်ကောရလားတို့ကလည်းဝေးသလားမမင်းနဲ့အနိကပြလည်းမမင်းအဝေးပြပြတော့ပုတ်ဆိုးနေ့တိုင်းခန္ဓာကနေ့တိုင်းဓမ္မတွေမပြဘူးလားပြချက်လိုက်ပြက်လိုက်မွေးလိုက်သေးလိုက်ဟမ်အထက်ကြမ်းနဲ့မွေးသေးတွေကအထက်မကြမ်းနဲ့မွေးသေးတွေကခန္ဓာကမပြောင်းဘူးလားပြတယ်ဆန္ဒမြင်သလားဆိုတော့လေမမြင်တော့ကြောင်တောင်ကမ်းပေါ့မမြင်တော့ပါလိုက်အဲ့ဒါနင့်ပါမှတ်လို့ဘာမှမပါဘူးကြောင်တောင်ကမ်းမှာငါဘာမှမလို့ငါလည်းဘာမှမပါဘူးဘာကြီးတော့ဟမ်အကန့်အကန့်ညင်မယ်သူလည်းအကန်းကိုလည်းအကန်းဆိုတော့တိတ်တော့မထူးတော့ပါဘူး။ဟင်တန်ဝေကနှပြသာမှမရှိတော့ဘူး။မှန်ရဲလိုက်တာလဲဝီခေါ်ပြောကြဆိုကြဝေပန်းကြပုတ်ကကြတိုက်ခတ်ကြဒီလိုနဲ့ပဲခေါင်းနဲ့ဝင်သွားပြန်။တခဏပြေးရလူဘဝအနှစ်ရှိအောင်ကြိုးစားကြ။တန်မိုးရှိတဲ့ဘဝမှာအနှစ်ရှိတဲ့လူသားတွေပြစ်ဖို့မလုံလလိုသလား။အခုလက်ကြည့်စမ်းမထကုံတွေလေးချင်းလာပါတယ်ဆိုတော့အဖေနဲ့အဓိကတော့အဖေကြီးသူ့ပစ္စည်းဥစ္စာတွေကိုမြင်တွေ့ရင်ချီးမငားမဆုလို့ကလေးကိုခါရကုတ်ပြင်းနဲ့အပြင်ထုတ်တာတရေကျတော့ဘုရားရှင်ကိုတော်မြတ်ကြီးငါဒီကနေ့ဘသူများချီးမြှောက်ရပါလိမ့်မလို့ဗုဒ္ဓတို့ရဲ့ဝတ္တရားနဲ့ဘုရားကမနဲ့အစောကြီးဆိုဒီတိုင်းအမြဲတမ်းလောကကြီးကိုကြည့်လိမ့်ရှိတယ်ငါဒီကနေ့ဘသူများချီးမြှောက်ရမလဲငါဒီကနေ့ဘသူများချီးမြှောက်ရမလဲလောကီကိုပရစိတ်တဝိဇာဏနာညံတော်ကြီးနဲ့ကြည့်အင်ဒိရပရောပရိယတိအင်ဒရိယပရောပရိယတိညံအာတယံသုတယညံတော်နဲ့လောကီကိုခြုံပြီးတော့မှကြည့်တော်မူတယ်အဲ့တော့ကြည့်တော်မူလိုက်တဲ့အခါသင်အမုံမှုဖြစ်နေတဲ့မထကုံတလီသရုသားလေးကိုမျက်စွာပြသွားမြင်တယ်မြင်တဲ့အခါကျဒီကလေးရဲ့ဘဝခန္ဓာချုပ်ငြိမ်းသွားတာတဲမကြံတော့အရာဘုရားရှင်ကိုတော်မြတ်ကြီးကိုယ်တော်လက်မဆန်ဆန်ဆန်တော်လက်မကွက်ခင်စသည်အပြည့်နောက်ပါသံဃာတော်များနဲ့အတူတကွဆွမ်းခံကြွားလာဆွမ်းခံကြွားလာပြီးတော့မတ္တကုံတလီတို့ရဲ့လမ်းတော့ကိုဘုရားရှင်ကိုတော်မြတ်ဆွမ်းခံကြွားကြွားလာပြီးတော့မတ္တကုံတလီလေးကအိမ်မက်ကိုဒီလမ်းမက်ကိုကြောလေးပေးလို့အိမ်မက်ကိုမျက်နှာလေးမူတော့မှဒလုံးမိန်တာဗျာယောဂဝေဒနာအမဘုရားရှင်ကိုရောင်မြတ်ကြီးအဲ့ဒီလမ်းနဲ့ကြွလာသူ့ဘဲမြင်ချမလဲမမြင်မသိဘူးနောက်တော့ဘုရားရှင်ကိုရောင်မြတ်အဲ့ဒီတခါရောင်ကြီးတော်တွေလွတ်ရောင်ကြီးတော်တွေလွတ်လိုက်တဲ့အခါဘုရားရဲ့ရောင်ကြီးတော်တွေကအိန္ဒယံကနေပြီးတော့မှသူ့စီကိုသူ့မျက်လုံးနဲ့တိုင်းဆိုဝင်ဝင်တော့မှသက္ကုံဇာပရိစ္ဆာရူပိစ္ဆာဥပ္ပသတိသက္ကုဝေညာဏံဆိုတဲ့အတိုင်းမြင်စိတ်ကလေးပေါ်လာဟာလို့လည်းလည်းပါပါလေသာနဲ့ရှိသမျှခွန်အားလေးနဲ့ရှိသမျှအားလေးနဲ့အားလေးယူပြီးတော့မှဒီဘက်ကိုလမ်းဘက်ကိုလှည့်လိုက်တာလှည့်လိုက်တဲ့အချိန်မှာဘုရားရှင်ကိုတော်မြတ်ကြီးကိုဖုံးမြင်ရအလွန်မတန်တင့်တယ်တပ်ပဲလာတော့ရူပကာယတော်ကြီးနဲ့ယုံကြည်တော်6တွယ်ဖြားပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးမြင်ရ
လေးလေးကကြည်တော့ဩဖះဆိုတာဓာထင်ပါရဲ့ဖះဆိုတာဓာထင်ပါရဲ့သူများတွေပြောပြောနေတယ်ဖះဖះတငယ်ချင်းတွေပြောပြောနေတယ်ဖះဖះဆိုတာဒါနာဒါနေမှာပါဟုတ်ပါတယ်ဒီလောက်လောကကြီးမှာထုခဲ့မွန်မြတ်တဲ့ပုဂ္ဂိုလ်ဆိုလို့ဒါဖះပဲဖြစ်မှာပါဟုတ်မှာပါဖះပဲဖြစ်မှာရှင်မယားတွေ့တော့လေတွေ့တော့ဖေဖေမမေကတခါမှဖះအကြောင်းကဘုန်းကြီးเจ้าမရဘူးတော့တွေ့တော့လေတခါမှเจ้าမရဘူးဘုရားအရှင်မယားဖះဖြစ်มาပါเนาะတွေ့တော့လေစိတ်ထဲကသူတွေ့ဩရှင်မယားတော်တော်ကြည်ညိုစရာကောင်းတယ်ပြောရမလားနှစ်လိုပဲကောင်းတယ်ပြောရမလားအရှင်မယားကိုမြင်ရတာအေးချမ်းလိုက်တာအေးချမ်းလိုက်တာကျွန်တော်နေရမယ့်အချိန်ကလည်းသိမကြံတော့ပါဘူးဒါပေမဲ့အရှင်မယားမြင်ရတွေ့ရပြီးဆက်တဲ့ချမ်းသာလိုက်တာဗျာဒီတော့မှခွန်အားမရှိလို့သူများတွေလို့ဘာသာရေးရင်ကျေးမှုအမှုအရာအဖြစ်လက်အုပ်မချီနိုင်တာခွန့်လွတ်ပေးသနာတော်မူပါကျွန်တော်ဥညပ်ပါတယ်လေးစားပါတယ်တန်မိုးထားပါတယ်အရှင်ရဲ့ဥပဒေကိုကြည်ခြင်းအပြင်အရှင်ရဲ့ကြည်လင်ပြတ်သားတဲ့ဓမ္မအတန်တက်ကြီးကဘယ်လောက်ကြည်လင်အေးချမ်းလိုက်မလဲခံမှန်းလို့ရပါတယ်ဖေဖေတို့မမေတို့ကတခါမှတရားမနာဘူးတော့ရည်တာကြောင့်ကမရောက်ဘူးတော့အကျွန်ုပ်လည်းဘာတရားမှလည်းမသိရပါဘူးဘာတရားမှလည်းမနာခဲ့ရပါဘူးသို့တော်လည်းအရှင်ရဲ့အသင်းရဲ့ဥပဒေယူပါကာရတော်ဤနဲ့အနေထားကိုကြည်ချင်းအပြင်အသင်းပြောဆိုမဲ့စကားတွေကလည်းဘယ်လောက်တင်းကြီးခံညာမှန်ကန်လိုက်ငိမ့်ချမ်းလိုက်မလဲကျွန်တော်ခမန်းကြည့်လို့ရပါတယ်အလေးမြတ်ပြုပါတယ်အရှင်မြတ်ရဲ့နောက်မှာပါနေတဲ့တန်ခါရတဲ့ခြေဆမ်းမအောင်တည်ကြည်လိုက်တာသူများတွေပြောပြောနေတဲ့တန်ခါသာကြားတော့ကြားဘူးလေတခါမှဖေဖေတို့မမေတို့ကလည်းအဲ့နေရာမျိုးမရဘူးလေတဲ့ကျွန်တော်တခါမှတန်ခါရနေလဲနင်းတိကက်ကမနေခဲ့ရဘူးကြည့်ပါဦးစီရီတီကြည်တဲ့ဥပရိယုတ်တော်တော်တွေနဲ့ခဏထဲဝါလိုက်ကြတာအလင်းမြတ်ပြုတ်ပါတယ်ကာရဝပြုတ်ပါတယ်သူတည်တယ်လို့သူတတ်တယ်လို့သူနားလဲတယ်လို့လေတခါမှဘုန်းကြီးကြောက်မရောက်ဘူးတဲ့ပုဂ္ဂိုလ်ရဲ့အတွေ့လေးအဲ့ဒါကိုကိုစဉ်းစားဟောပါလေစာရိယသွားကြည့်ဘလို့တော့ဟုတ်လို့ရမှာတော့ပါဟောဟာတိအောင်ဟောပါတိအောင်ဟောဟာတိအောင်သာဟောပြည်ပြန်ဟောထိမိအောင်ဟောအောင်မြင်ခြင်းအနုပညာတက်ခံရှိဖို့လိုတယ်အောင်မြင်သူတိုင်းကိုပြန်ကြည့်လိုက်အနုပညာတက်ခံရှိတယ်ဟောတယ်ပြောတယ်ဆိုအနုပညာလိုင်းတယ်ဟောတယ်ပြောဆိုပါလိုက်လူစိတ်ဝင်စားအောင်ဟောရတာလေအာလုံးသွားပါလေအေးအဲ့တော့ဟုတ်ခင်ဗျာဘုရားရှင်ကိုတော်မြတ်ကြီးကိုဖူးပြီးတော့မှကြီးပြီးတော့မှအရှင်မြတ်ကိုအလေးမြတ်ပြုပါတယ်အရှင်မြတ်ရဲ့တရားတော်တွေကိုလည်းပဲအ내အတိတ်ပဲမတိရပေမဲ့လည်းပဲတော်တော်ကောင်းမယ်ဆိုတာခံမှန်းလို့အလေးနဲ့ပြုပါတယ်အရှင်မြတ်ရဲ့တပည့်သားတာဝကတန်ခါဆိုလားယဟန်ဆိုလားအဲ့ဒါလည်းအလေးမြတ်ပြုပါတယ်သူသီးတော်ကလေးနဲ့ဆိုချင်တာကတော့အရာသုံးစကားနဲ့ပြောရင်တော့ဗုဒ္ဓံတရဏံကသာမိဓမ္မံတရဏံတန်ခံတရဏံဒါပဲလေဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟူ၍အလေးမြတ်ပြုရာဟူ၍ကသာမိစီကံပါ၏လေးစားပါတယ်ညှနှိုးပါတယ်ဂုဏ်ပြုပါတယ်ဒါပြောတာပဲဟုတ်ပလားဟဲ့အဲ့တော့စဉ်းစားကြည့်စမ်းဒီကလေးလေးဟာလေအဲ့တော့ကလေးပဲနော် तू ဘာမှထွေလီကာလီကြီးမဟုတ်ဘူးသူစုရတဲ့ကြာကန်နေမှာဖះတိဟူသောအာယုံကလေး
ตางาดิหุตออายุงกะลีตุเมียนละยะเนาะอติไอฐายุงลูกขอเลยบาลูกขอเลยอติไอฐายุงตะแกพะย่าเยอนิตตาระดิตุบามาไม่ติชาดูอตวินตระอาภิเมจีบิรมาพะย่าโกจีญูได้สิทธิ์โอ้ยอกิโลบอมโนโกกะระเมียสวาพะย่าบาติป่นน่ะบาเลยเยเยเปียวบาติป่นน่ะ ไกลบุทธบริยันติสสะติเมนโนมุระเมสวาพะยะตุรกองโนบอมโนอาลุงโกบาติเสจินะติสสะติเมนโนเพราะจังติสสะติเมนเนี่ยเมียปุฏฐะอะแล้วโลกะหิมาตุพะยะงาพะยะริอะญาจิชิมาบ่พะยะกิริยาและกิริยาสายะพะยะอิสลังและอิสลังสายะพะยะตุพะยะงาพะยะริอะญาจิชิมาบ่สายะสายะเนี่ยต่ำมาไปแล้วมาโกกั่วสิกัดตาตลอดยอกิโลบอมโน ကိုယ်ကိုယ်စိတ်ကတည်းကမြတ်စွာဘုရားသည်သူဘုရားငါဘုရားလို့ဘုရားမျိုးမဟုတ်ဘူးသစ္စာလေးပါးမြတ်တရားကိုထိုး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 သိမြင်တော်မူတာပွင့်တော်မူလာတဲ့ဗုဒ္ဓယောဂီတို့ဘုန်းကြီးတို့မြတ်စွာဘုရားကသစ္စာလေးပါးမြတ်တရားကိုထိုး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 သိမြင်တော်မူသောကြောင့်ပါတယ်လေဗုဒ္ဓဗုဒ္ဓဆိုတဲ့ဘွယ်တုကိုကဘာပေါ်မှာယောဂီတို့ဘုန်းကြီးတို့ကိုယ်ကိုယ်နဲ့မြတ်စွာဘုရားတပါးပ
tiêu cả phan sen đã là dùng chỉ muốn là đi sau ta đấy, tu sĩ sẽ làm gì à, tông đan làm gì à, huệ văn làm gì à, tu tu sĩ bố bảo huệ lý đi đạt toàn làm gì à, tu, tu miền bồ đà cái làm không, giờ cái bồ đà cố gắng miền soa bây giờ, tu cố đan lên bé ba tí quên nát, tu ra con nó bông nó ăn luôn cái lại ba tí gì chứ nào này, tại rằng thế gian thì miền nào mua đồ chẳng mà đây là bồ đà. Tại vì yếu cái đồ bồi dưỡng là khăn đa sĩ biết biết nhà thì mẹ này cái lụ chú ra miệng qua miệng ăn đồ là lụ xuyên biết biết cả ba thế sa cái thì là nhà ngã ở đó biết biết này mẹ này cái bị số lượng sinh viên này mà biết biết biếu lên này là đâu cả thế sa của anh mà đây miền đây bị số cái của cả viên này mà nhà phải áp quân này đó ba phải áp quân biết biết cả ba thế sa thì là nhà ngã thế cái phết biết mẹ cái này bị số lượng sinh yếu cái đồ công môn lâu năm mà tin này là bồ đà, ở đây bồ đà thì nhàn bồ đà, bà bồ đà này, ở đây mà tin này là tự nhiên là công đi, à cả là anh này, phết biết miền tây xã vị đi mà tin ở đây tự nhiên là công số lượng ở đây tự nhiên là công đi anh này, ở đây tự nhiên là công đi bà này, bà biết rồi đó, phết biết miền bắc mà tin ở đây tự nhiên là công thế sao vì đi mà đi ở đây ta ra nhà công mu ở đây ta ra nhà công à bà đấy đâu anh này xem nào bảo đàn ta ra nhà cái giám mi cái mang ta ra nhà cái giám mi đàn ta ra nhà cái giám mi cái cái gan này là ốp chi quá si gan này chú bà ta ra xe để đam biu đam mẹ anh này xô ra ta ra nhà công quên à mà mắc cái lối à chê mà vậy ở đây bảo đàn xô ra là tu sọ gam mẹ thàm ma sư ra gọi là tu sọ gam mà tăng ga sư ra gọi là tu sọ gam mà vậy, xin nghe xem là, mà tu sư mà anh ấy nào làm mà sư ra u vậy, anh luôn bảo lại, đại gia mà được, tại nên là anh ấy cũng quên là mà được cái kinh tham mà, bảo đa bà ta ác sĩ phiền mê luôn xong chưa bà, anh đó bây giờ chỉ có là mấy chỉ hỏi ra để đây ra đi à, cha nay giống bên anh bố sinh về trên lên cha ta trên miếng gà lên lần xoan nhanh chân này bà nà nè mà lê dì yô con xoan hò chà rà mù ác bà bì yì phá yá sư gò rà mẹ dì yà tà yà rà dì ác xa ăn lệ ác xông bông mà lông con chân này bìa xông huy mâu đi gông huy mâu đi nhà nà đất nà gông lâm nhau chân công này bìa xông lâm nhau đề ạ đuôi gò lâm nhau đồ ác lì bìa nhà nà mà bìa xông lại bìa xông lại ác đồ ạ đồ ác lông tù rà con nộ thầy anh xin cô đơn nhà chị hóa gia để thầy anh nấu xong món mềm ban xong đi thà na thầy anh đi hóa ra là ba tí bộ ba lấy đi là thầy anh đi hóa cái ra là tâm ra thầy anh đi hóa cái ra là tôi nguyện đi bên mà ní cái ngay à bên cái tâm mộng này hóa gia đó mua cái đi cái yêu cái cả thế giả tí bộ ba tí bộ này thế giả tí mà nó bong bì dê bà hít bà dà mà nó nát đẹp gà rò hát đi nà rà bà mát đọ có bà vá gà vá gà nì yàm bà gà vá tà mẹ nhát là hát đi
Thuy ta bà ká vô trụ mà. Bà hông bì xê bà hì ta bà ta mà nọ. Chạy ta lào tây á rì nà, chạy ta lào tây á rì xu dòng nà. Chạy ta lào xà rì ta, chạy ta lào tây á hò kò mù xì đọ. Bà hông bì xê bà hì ta mà nọ sà thà bà rà. Bà hông bì xê bà hì ta bà ta mà nọ. Nà đè gà rò hò đì nà rò bà mà đọ. Khanda nhà mẹ yào lù tất xà mất tì tì yên lù yên mẹ yào tì vù. Xà rì bà lào tất tất. Tây á rì bà lào hò kong kong. Thảo bà rà nọ. Xà rì bà lào bà phát nai mà rè, yết nai mà rè, yết tà nà bà rai tà lông ngà nè bà lào lông nai mà rè. Bà tà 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 nà ám nhá bì tù ạ chô bì lông ngà nè bà lào bà lông nai mà rè. Bà bà. Tất xà mất tì tì yên lù yên mẹ yào tì vù. Tất xà mất tì tì yên. သစ္စာသိမြင်မှဓမ္မန္တရဏံကိစ္ဆာမိယနမအနှစ်တာရာအပြင်ရောက်မလို့မှတ်ပါရှင်းပါရှင်းလားဒါဖြစ်ပြကပါသစ္စာသိတဲ့ညာကအဲ့တော့ဒုက္ခသစ္စာဆိုတာပုဂ္ဂိုလ်တရဝလာဓမ္မဓမ္မကဲသိမြင်တဲ့မေကသစ္စာဆိုတာလည်းပုဂ္ဂိုလ်တရဝလာဓမ္မဓမ္မအဲ့တော့ဒီသစ္စာသိမြင်တဲ့ဟာဒီညာဒီဥတော်ဓမ္မကကိလေသင်္မာရံတော်နိဗ္ဗာန်ကိစ္စရိတိမေကော ကိလေသာကိလေသာတို့ကိုမာရင်တော့ပတ္တတ္တဣနိဗ္ဗာန်တော့ကိစ္စတိပို့ဆောင်တတ်၏ဣတိတ္တသမထောကြောင့်မေကောအမျက်မြည်၏ယောဂီတို့တို့တော်ကောင်းများတေခါချင်းဆရာကြီးဆရာလေးများတန်ဃာတော်များခန္ဓာဉာဏ်ရောက်ရှုမှတ်လိုက်လို့ခန္ဓာကပြည့်ပြည့်ရှုတဲ့ဉာဏ်ကမက်အဲ့ဒီမက်ဆိုတဲ့မြတ်ဓမ္မကြီးကိလေသာကိုပယ်တတ်ပြီးနိဗ္ဗာန်ကိုပို့ဆောင်တဲ့အတွက် ဒီမက်ဆိုတဲ့ဓမ္မဟာသူတော်ကောင်းတို့ဘုန်းကြီးတို့မှာဆုတောင်းနဲ့ရတာလားကိုယ်တိုင်ကျင့်မှရတန်ဒိဋ္ဌိကောတမ္မံပတ္တိတ္တဘောတမ္မံကိုယ်တိုင်ပတ္တိတ္တဘောမြင်အောင်ကြည့်ပဲဆက်တံဝေရိတ္တဘောဝိညာဉ်ဟိပဲဆက်တံအတိအသိဝိညာဉ်ဟိကုက္ခန္တာကိုဉ္ဉံရောက်အောင်ကျင့်ကြံသောပုဂ္ဂိုလ်ဒိတာလေဝေရိတ္တဘောနိဗ္ဗာန်ကိုမျက်မှောက်ပြုအပ်၏ အဲ့တော့ဖြစ်ပြမဲ့ကိုက်နေပြီဆိုရင်သစ္စာသိမြင်တဲ့အတွက်ဗုဒ္ဓံတရဏံကိစ္ဆာမိဖြစ်ပြမြင်တဲ့ဉာဏ်သည်ဓမ္မတန်တန်ဖြစ်သောကြောင့်ဓမ္မံတရဏံကိစ္ဆာမိဖြစ်ပြမဲ့ကိုက်အောင်လုပ်နေတဲ့အလုပ်သည်သူတော်ကောင်းတို့မကောင်းတဲ့လုပ်လားကောင်းတဲ့အလုပ်သောပတိပန္နောဘဂဝါတော တာဝကတံကောကောင်းတော့အကျင့်ကိုကျင့်ဖြစ်မြဲ့ကိုက်တဲ့လူဒီကောက်တဲ့လူလားဖြောင်းတဲ့လူလားဖြစ်မြဲ့ကိုက်တဲ့အလုပ်ဒီဘယ်ရောက်ကြောင်းအလုပ်ပါလဲညာယပတိပန္နောဘဂဝါတောတာဝကတံကော ညာယပတိပန္နကောနိဗ္ဗာန်အကျိုးငါခြင်းမင်းခြင်းဆက်ပြတော့အရိယသံဃာပြီးတော့ဖြစ်ပြမဲ့ကိုက်တဲ့အလုပ်ကိုလွတ်တာပေါ့ပြပြလွတ်ရမှာလားယိုယိုသေးသေးလွတ်ရလားသံမေစေပတိပန္နောဘဂဝါတောတာဝကတံကောဆိုရင်ဖြစ်ပြမဲ့ကိုက်နေတဲ့အချိန်ယောဂရုဝင်းထဲမှာဘာကုံတော်ကြီးကိန်းညာလမင်းရဲ့ နာငါကုံနေကိန်းနေတာဘာကုံနေကိန်းအာလံသဘောပါရဲ့လားအဲ့တော့ဖြစ်ပြမဲ့ကိုက်အောင်လုတ်တဲ့လုတ်သည်ကိလေသာပွားတဲ့အလုပ်လားကိလေသာပယ်တတ်တဲ့လုတ်ကိလေသာပယ်တတ်တဲ့လုတ်တန်တောထံကိလေသေဟိန္တတိတိသံဃောတန်တောထံကောင်းစားမွန်စားကိလေသေကိလေသာတုကိုဟိန္တတိပယ်တတ်အိဝပယ်တတ်အလုတ်ကိုလုတ်တံပေဤ ဣတိတသမာတို့ကြောင့်တန်ခေါတန်ဃာမိဤတဲ့ကိလေသာပတ္တကြောင့်အလုတ်ကိုသူကိုယ်တိုင်လည်းလုတ်တယ်သူတစ်ပါးကိုလုတ်အောင်လည်းတိုက်တွန်းတယ်ဒါကြောင့်ဘာလို့ခေါ်လဲတန်ဃာဘာလို့ခေါ်လဲဒါဖြင့်ယောဂီတို့ဖြစ်ပြမဲ့ကိုက်နေလို့ဝင်းထဲမှာဖြစ်ပြမြင်တဲ့ဉာဏ်ကလေးကိုတန်ဃာလို့ခေါ်တာအဲ့ဒီတန်ဃာကိုပရမတ္ထတန်ဃာအဲ့ဒါတကယ်အနှစ်တန်ဃာအစစ်မလို့တရဏဂုတ်အနည်းလို့ခေါ
ဒါဖြင့်ယောဂီတို့ဖြစ်ပြက်မဲ့ kait နေတဲ့အချိန်မှာကိမ့်နေတဲ့တဏှဂွန်အကာလအနှစ်လိုက်အဲ့ဒီကြမှာယောဂီတို့ကဘာအစစ်ဖြစ်မှာလဲဗုဒ္ဓဘာသာအစစ်ဖြစ်မယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဟာဘယ်လိုအကြောင်းတရားနဲ့ပတ်သက်လို့မှတဏှဂွန်သုံးပါးကိုပြင်မာတာတို့စော်ကားတာတို့တိုက်ခိုက်တာတို့ဝေပန်တာတို့ပုတ်ကတ်တာတို့ဘယ်တော့မှမလုပ်တော့ဘူးရှင်းလားရဲတာတော့ဝင်ပါတယ်ဖြစ်ပြက်တကယ်မမြင်ဘူးဆိုရင်ဝေပံမဲ့ပုတ်ကတ်မဲ့တိုက်ခိုက်မယ်လောကီကိစ္စဝိစ္စမှာကိုယ်နဲ့နှလုံးသားချင်းချက်ပင်မထိုးနိုင်ဘူးဆိုရင်ဝေပံမှာပဲစန္နာချင်းမတူရင်ဝေပံမယ်ရည်ရွယ်ချက်ချင်းမတူရင်ပုတ်ကတ်မယ်ပြမမယ်စော်ကားမယ်တလဲသီးလို့သူအကန့်လိုက်ကန့်လိုက်မထားနိုင်ဘူးရောတွေရှက်တင်ဖြစ်တတ်တယ်အားလုံးသဘောပေါက်ရလားအဲ့လိုဖြစ်သွားတာဘာကြောင့်လဲလို့မေးရင်တရဏဂုံအနှစ်ရင်ထဲမှာတကယ်မကိန်းလို့ရှင်းလားဒါကြောင့်တရဏဂုံအနှစ်တကယ်ကိန်းထားတဲ့ပုဂ္ဂိုလ်ကြတော့ယရဏမြတ်သုံးပါးကိုစော်ကားရုပ်ပြမရုပ်ထုံးစံဒါကြောင့်ဖြစ်ပြက်မဲ့ကြိုက်ပြီးသစ္စာသိပြီးကိန်းတဲ့တရဏဂုံဒီအကာလအနှစ်အဲ့ဒီဗုဒ္ဓဘာသာကမှအစစ်ရှင်းလားဟိုမှာကြည်စမ်းမထကုံတည်းလေးဒီလိုတော့နက်နက်နဲနဲတီးခွင့်သူရရဲ့လားယောဂီတို့တော့တရားနာလို့ရတာယောဂီလည်းဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာရွတ်လာတာကြားလာပြီဟုတ်လားတေဝစီကတရဏဂုဏဗုဒ္ဓဘာသာပြစ်လာတာကြားလာပါဒါမဲ့အနှစ်နဲ့အကာကိုခွဲခြားလို့နားမလည်ခဲ့ဘူးဒါကြောင့်တို့တော်ကောင်းတို့တရဏဂုအနှစ်တွေကိန်းနာမှာဗုဒ္ဓဘာသာအစစ်ဖြစ်မယ်ဟိုမှာကြည့်မတတ်ကုန်ကဲနာပါတော့တူတူပြောအဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးကအာတလောက်ဆိုဒီကလေးလေးကဖယားကိုလည်းဥညွတ်သွားပြီတရားကိုလည်းဥညွတ်တန်ခါကိုလည်းဥညွတ်ဆိုလိုချင်တာကတော့တရဏဂုံဝင်ထဲမှာကိန်းလာတယ်။ဒါမဲ့ကလေးရဲ့နှလုံးသားထဲမှာကိန်းလာတဲ့တရဏဂုံကဒီလိုဖြစ်ပြက်မြင်ပြီးကိန်းတဲ့တရဏဂုံမဟုတ်ဘူး။သစ္စာသိမြင်ပြီးကိန်းတဲ့တရဏဂုံမဟုတ်သေးတဲ့အကရာကြောင့်မလို့သူ့ရဲ့တရဏဂုံကအကာပဲရှိသေးတယ်။ရှင်းလား။ဒါမဲ့ဖြစ်ပြက်မဲ့ကြိုက်ပြီးတော့တကယ်အနှစ်သာရကိန်းသွားတဲ့တရဏဂုံကြတော့ဒါယောဂီတွေဖြစ်ပြက်ညာအောင်မှာမဆုံးတဲ့လို့ဖြစ်ပြက်မြင်စေဆိုရင်တော့ဒါသုလသောတာပန်တို့ရဲ့တရဏဂုံပေါ့မဟာတရဏဂုံလေသုလသောတာပန်တို့ရဲ့တရဏဂုံမှာဖြစ်ပြက်မြင်ထားရင်ပေါ့နော်ဟောမှာဘာဖြစ်ပြက်မှမြင်ရှာတာမဟုတ်ဒီကလေးလေးအပေါ်ယံလေးနဲ့အတွင်တရံအားဖြင့်သူတို့ဖူးပြီးတော့မှဘာဆိုတကားလဲဒီကလေးသိလဲသိရောနတ်ပြည်မှာနတ်ခန္ဓာယဘာခန္ဓာယအဲ့ဒါဘာကြောင့်ဖယားရှင်ရဲ့နှလုံးသားထဲမှာတိကိဏအဓိသီလအဓိစိတ်တအဓိပညာဟုတ်မလားတန်တန်ကိုလှစ်အနှစ်ကိုရှာအတွင်တရံအပြင်လူလူကြီးရှိခိုးနေတဲ့ကတော့နဲ့ပြောမှာပေါ့လူမိုက်တို့ရဲ့အမြင်သည်အကာဝတာမြင်ဤပညာရှိတို့ရဲ့အမြင်သည်အနှစ်သာရကိုမြင်ဤဟုတ်ပါလားအဓိပညာဉာဏ်အလိမ္မာနှုံချသောပုဂ္ဂိုလ်တို့သည်လူလူချင်းဘာမှဂရဝထုတ်ပြစရာမလိုဘူးလို့မြင်တတ်ကြပေကိုဘာလို့လဲသူကအကာသမားဆိုတော့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာကိန်းနေတဲ့အဓိတိလအဓိစိတ်အဓိပညာဒါသူမှမသိတာဟုတ်ဗျဟုတ်မလားရဲ့ဒီတိလသမားရိပညာဖရာရဲ့တဏ္ဍမှာကိန်းနေတဲ့တိလသမားရိပညာတဏ္မန်တိလသမားရိပညာမှမဟုတ်ပဲအဓိတိလအဓိစိတ်အဓိပညာအရိယာတို့ရဲ့တိလသမားရိပညာလို့ပြောတာဗျဖရာရဲ့တပိသားသဘကသံဃာတို့တရားယဟန္တာရိအရှင်မြတ်ကြီးတို့ကြည်လိုက်အဓိတိလအဓိစိတ်အဓိပညာအဲ့ဒီအနှစ်သာရတွေကိုဒုက္ခကရဝပြုပါဒုက္ခအလေးမြတ်ပြုပါဟုတ်မလားဟိဘုရားရှင်ကိုရမကြီးဟောကြားတဲ့တရားသစ္စာတရားတွေကမ္ဘာငြိမ်းချမ်းရေးအစစ်မှန်တရားတော်ကြီးတွေအဲ့ဒီတရားတော်တွေကိုပို့ဆောင်နိုင်လို့မြတ်စွာဘုရားကိုကိုးကွယ်စည်းကပ်တယ်အဲ့ဒီတရားတော်တွေကိုစောင့်ထားနိုင်လို့တန်ခါတော်အရှင်မြတ်တွေကိုကိုးကွယ်စည်းကပ်တာအဲ့ဒီလိုတရားတွေကိုဖော်ထုတ်ဟောပေါ်ညွှန်ပြပေးနိုင်လို့မြတ်စွာဘုရားကိုစည်းကပ်တာရှင်းလားတန်တန်ကိုလှစ်အနှစ်ကိုရှာအဲ့တော့အတွင်တန်လောက်ပဲဆိုတဲ့အခါကျတော့ဘာဖြစ်လဲဟာဘာသာရေးသမားချင်းချင်းတူတူပဲလာပြီသူအကာသမားကလေသူအနှစ်သာရမှမသိတာဟုတ်ဟောသူလဲဘာသာရေးပဲသူလဲဘာသာရေးပဲဘာသာရေးခေါင်းဆောင်ချင်းတူတူပဲခြားတဲ့ဘာသာရေးခေါင်းဆောင်ချင်းတူတူပဲမတူဘူးယောဂီတို့ဘုန်းကြီးတို့ကိုယ်ကရမြတ်စွာဘုရားကဗုဒ္ဓဂေါ့မဟုတ်ဘူးယောဂီတို့နာယူမှတ်သားနေရတဲ့တရားတော်တွေဟာတသက်အတွေးအခေါ်တသက်လေးနဲ့ဖန်တီးထားတဲ့တရားမျိုးမဟုတ်ဘူး
လာပါရှုလာလစ်လာပါလို့အချိန်မပြည့်မင်းမြန်စုံစမ်းခွင့်ရနေတဲ့တရားမျိုးသူစီပုပါဝိလိတိတာအချိန်မပြည့်မင်းမြန်ခွင့်ရတယ်အဟိပတိကောဟုတ်မလားအဟိလာလည်းပါပတ္တရှုလည်းပါလစ်လာလည်းပါနာကြလည်းပါမျက်မှတ်သားလည်းပါဝေမန်လည်းပါသုံးသပ်လည်းပါစစ်စစ်လည်းပါကျွန်တော်တို့ပြောတိုင်းမယုံမနဲ့ခန္ဓာပြောတာကိုယုံပါရဲရဲကြီးအာမခံရတဲ့တစ္ဆာတရားဟုတ်ကလားယောဂီတို့ဘုန်းကြီးတို့ကိုယ်ကိုယ်စီကတ်တော်မူကြတဲ့တန်ဃာတော်တွေက220ခொနဲ့တော်သိက္ခာပုဒ်တွေကိုညတိဆိုတာကမ္မဝါစာနဲ့ကံဆောင်ပြီးတော့မှဖြစ်ပေါ်လာတဲ့ယဟန်တော်များအနေတန်ချင်းကအချင်းချင်းကတူသလားအချားဘာသာရေးခေါင်းဆောင်ကဘာသာရေးအခမ်းအနားရှိဘာသာရေးဝတ်စုံဝတ်လိုက်မယ်ဘာသာရေးအခမ်းအနားသူဆောင်ဆောင်ဇော်ရမယ်ဘာသာရေးအခမ်းအနားပြီပြီနော်အဲ့ဒီဝတ်စုံကြီးသွတ်သူသူတင်ရမယ်နေမှာတင်ရကတယ်ပြီးတော့မာဖီရအရဝတ်ရစားနဲ့ပဲအနောင်ပြုမယ်တာမွေးမယ်စီဝါရေးလုံးမယ်နိုင်ငံရေးလုံးမယ်လူမှုရေးလုံးမယ်သူအကုန်လွတ်လပ်ခွင့်သူမှလွတ်လို့မရဘူးလားရသူရဟန်းသားငါတွေအဲ့လိုလားမဟုတ်ပါဘူးမဟုတ်ပါဘူးဒါပေမဲ့ဒီကနေ့အကာသမားတွေများလာတဲ့အချိန်မှာတရဏဂုံကလည်းပဲအနှစ်သာရဘာမှမရှိတော့အမိခံဗုဒ္ဓဘာသာတွေအင်အားများလာတဲ့အချိန်မှာဘာဖြစ်လာလဲဆိုဘာသာရေးအတူတူပါပဲကွာအဲ့အတူတူပါပဲကွာဆိုဘာသာပေါင်းစုံငင်းချမ်းရေးဆိုတာစိတ်မုတ်ကြီးတက်ပြီးတော့မှအခြားဘာသာခေါင်းဆောင်နေနဲ့ဗုဒ္ဓဘာသာဝင်ဘုန်းတော်ကြီးများနဲ့အတူတဒန်းစားတဲ့တာပြီးတော့မှထိုင်ရှိခိုးလို့ရှိခိုးထမင်းတူတူစားလို့စားခိုင်းဘလောက်ဝမ်းနေစရာကောင်းလဲစဉ်းစားရွှေအစ်စ်ကိုမမြင်ဘူးတဲ့ဒွန်းစန္ဒာဟာခေါင်းကရွှေကိုရွှေအစ်စ်လို့တင်ပြီးပြောမြူတက်ကြတယ်အာလုံးတော့ပါလားဒွန်ဇန္ဒာဆိုဘယ်သူလဲသိလားဒွန်ဇန္ဒာစန္ဒာလလို့ခေါ်တယ်ဟုတ်လားရှစ်ခေတ်တုန်းကတော့တင်ကြိုင်ဆောင်ပေါ့အဲ့ဒါဒွန်ဇန္ဒာစန္ဒာလတင်ကြိုင်ဆောင်ကဟိုခေါင်းတလားမှာကတ်လာတဲ့ရွှေကုန်ပဲသူကမြင်ဘူးလားဆိုတော့ဒါဟုတ်ပဲရွှေစစ်လို့အောင်းမိလိုက်တယ်အယောင်တူတာနဲ့တူတူပဲလို့တော့ပိတ်သိလို့မရဘူးရမလားမရဘူးရောက်လို့ကြောက်စစ်နဲ့ချက်ချောက်အတုကိုတရံတစားတဲ့ဘဲပွဲစားမှဘဲကုံတယ်မှငွယ်ပါဘူးတန်မိုးရှိတဲ့အနှစ်သာရကြောက်အစစ်ကိုအလွတ်လွတ်နေတဲ့ပုဂ္ဂိုလ်ဟာချက်ချောက်အတုနဲ့များတွေ့လိုက်လို့ရှိရင်တုတ်တဲ့ဒီကနေ့လက်ပိတ်တာပဲဟုတ်ကဲ့လားအဲ့လိုကိုခံစားရတယ်ကြောက်ပေါ်မှာတံမိုးထားတဲ့ယရဏအစစ်ကိုတံမိုးထားတဲ့ပုံကိုယ်တွေမှာအဲ့လိုခံစားရတယ်။အားလုံးတော့ပေါ့ရလား။ဒါကြောင့်မလို့တော်ရဲမြင်နိုင်တထေကြီးထင်ကိုတော်ဆောင်နဲ့ညာတတ်တယ်။မှတ်ထား။ဝါဝါမြင်နိုင်ရွှေအစစ်ထင်မစင်ပုံနဲ့ညာတတ်တယ်။သဘောပေါက်။မတူတာတွေရမ်းပြီးတော့လိုက်တူလွန်အားကြည့်ရင်လည်းပဲအလုံးဟာတနေ့ဒုက္ခရောက်သွားတတ်တယ်။အလုံးသဘောပေါက်ရဲ့လား။အဲ့ဒါတွေဘာကြောင့်တလူဖြစ်ကုန်တာလဲမြို့တော့တရဏဂုံအနှစ်တည်းအာနဲ့လာလို့အတုတွေလွှမ်းမိုးခြင်းခံရတာ။အလုံးသဘောပေါက်ရဲ့လား။ဒါကြောင့်တရဏဂုံအနှစ်ဗုဒ္ဓဘာသာအစစ်။ဒီကနေ့ခေတ်ဗုဒ္ဓဘာသာအစစ်နဲ့အတုဘုရားကများ။ကိုယ့်ကိုပြောတာဘုန်းကြီးမပြောဘူး။ဘုန်းကြီးမအောင်ပြောဘူး။ပြီးတော့ဓမ္မရဏီလာဆွဖုန်းကြီးဆွချက်ဆွချက်မတင်နဲ့ဖုန်းကြီးပါမျိုးအတုနဲ့စစ်ဘရားများတော့ဟောနှစ်ခါရှိပြီဖုန်းပါမပြောဘူးမေးရမယ်မေးတာဟမ်ဖုန်းကြီး question မထုတ်ပဲကိုယ့်ကို answer လုပ်တာကျွန်တော်မတတ်နိုင်ဘူးနော်ကိုယ့်ကိုဖြေတာလေဖုန်းကြီးတော့မစားရင်လေအဲ့ဒါတို့အားလုံးတော်ကောင်းတော့တရားမှတ်ထားပါလောကကြီးမှာအတူမပြုတ်တဲ့အရာကိုအတူသွားသွားပြုတ်ကြတာမြတ်စွာဘုရားကအလူကံတစ်ကြိတ်လေးမှာတောင်မှတမ္မာသမုဒ္ဒဘုရားတဆုနဲ့ပစ္စေကဘုရားအပါတရားလူရတာတမ္မာသမုဒ္ဒမြတ်စွာဘုရားတဆုကိုလူရတာပို့တော့မှမြတ်တယ်ဖျားချင်းတူတူခွဲခြားတယ်လို့များဆိုကျင်သေးလားသာရုပါ
ဒါလို့ပါဒီခေတ္တညာဖျားပွင့်ဘယ်လိုနေမလဲမသိနော်မြတ်စွာဘုရားကအတိဝနာစဘာလန္တံပန္တိတာနိစ္စာတိဝနာဘာလန္တံလူမိုက်ကိုမပေါင်းလည်းမပေါင်းနဲ့ပြောလေပြောတဲ့တယောက်တည်းတစားကမလုံးနဲ့လေဘာလန္တံလူမိုက်ကိုပန္တိတာပညာရှိကိုဘယ်သူကပြောလူချင်းတူတူပဲလေလူမိုက်လည်းလူမဟုတ်လားလူလိမ္မာလည်းလူမဟုတ်လားဘာလို့ဖះကလူမိုက်တော့မပေါင်းနဲ့လူလိမ္မာလို့ပေါင်းလို့ပြောရလားဟမ်လူခွေချိုးပေါက်တာပေါ့ဟင်ဒီကိမာတို့ဖះများပွင့်ကဲ့လို့ဒီတရားများဟောခဲ့ရင်ဘယ်လိုများပြောမလဲဖះကိုဝေပန်လိုက်မဲ့ပြခြင်းလူခွေချိုးပေါက်တဲ့ကိုရောကြီးပုတ်ခတ်လိုက်မဲ့ပြခြင်းကတော့ဟမ်ဒါကြောင့်အိန္ဒိယကပုံနာတွေနားနေလိုက်တော့ဘာလို့လဲဆိုတော့ခမရတို့တက်တာတဲ့ကျွတ်တို့မြန်မာပြည်ကလူတွေပေါ်နေပြီဟုတ်လားဒါကြောင့်လဲတိုင်းပြည်ကကမောက်ကမတွေဖြစ်ဟမ်တဘာဝဘေးအန္တရာယ်နဲ့ကျုံလို့ကျုံယောဂတွေကလည်းထူလိုက်တာမှတေးလိုက်တာမှတတ်တော့လဲဖြစ်လိုက်နေတပြုံကြီးယောဂါကအစမ်းတရကြီးတွေကြီးပဲမွေးလာတဲ့ကလေးလေကြီးတောင်ဂျိုဂျိုနရွဲ့ပဲ့တွေကြီးပဲကြက်မပြည့်တွေလူဘောတကက်လူဘောလောတွေမူးမွေးလာတယ်ဟမ်လူကောင်းကြီးကထွားပြီးတော့လေဘာမှတုံ့ဆားလို့မရအောင်ပြန်ကြည့်ကိုသားသမီးသူသားသမီးပြန်ကြည့်လိုက်ဘာမှတုံ့ဆားလို့မရဘူးလူကောင်းကြီးကကြည့်တော့ဆယ်တန်းတာအောင်သားတာဟေးလေဝါလာပဲအမေကူညီအောင်မှမသိအဖေဆောက်ရှောက်အောင်မှမသိယောဒီယာကောင်မှမသိလေးစားကောင်မှမသိမြတ်တို့ကောင်မှမသိတမုထားကောင်မှမသိဒီလိုကွက်လန်ကွက်လန်လေးတွေမွေးလာတာပဲဟုတ်ကဲ့လားစင်စားဟိုမှာပြန်ကြည့်တရဏကုံအနှစ်တွေတောင်မဟုတ်သေးဘူးနော်တကယ်ကိုအတွင်တရဖူးမြင်ပြီးတော့ပဲကြည်ညိုစိတ်ကလေးနဲ့ပဲသုတေသေးကြရတာဘာသာရေးခေါင်းဆောင်ချင်းတူတယ်ဆိုပေမဲ့တန်ဖိုးချင်းမတူဘူးစကလုံးအပြင်ဘာသာရေးခေါင်းဆောင်ချင်းတူတာအနှစ်သာရအပြင်ကွဲပြားတယ်။တဘောပေါက်ပလားကြီး။ညနေရှင်းွားရှင်းရလား။အနှစ်သာရအပြင်ကွဲပြားကြတယ်။ကြောက်ချင်းတူဝင်မဲ့ယောဂီတို့ရေကြောက်စိမ့်နဲ့လန်းခင်းနဲ့ကြောက်တော့ကွာသေးတယ်ဗျ။ကြောက်တော့ကြောက်တယ်။ဟိုကတော့ကြောက်စိမ့်ဒါကလန်းခင်းနဲ့ကြောက်။ကြောက်ချင်းအတူတူပဲဆိုတော့မှဒရန်စားရထားမလား။ဒါကတော့မရတော့ဒါကြတော့မရတော့ဘူးကွာဒါကြတော့ခွဲသွားပြီကွာဟမ်စင်စား liver အစွန်မရောက်စင်တဲ့ဒါတော့ပြောတာဟုတ်လားယောက်ျားချင်းတူတူပဲဆိုတော့မှတွေ့သမျှယောက်ျားလင်းတော်မလားဟမ်တော်ပါဦးအဲ liver မားတွေမေးကြည့်လိုက်လေယောက်ျားချင်းအတူတူပဲဆိုတွေ့သမျှယောက်ျားတွေကိုအဖေတော်မလားဆိုင်ဦးလေမတူတာကိုမတူအောင်တန်ဖိုးချင်းမတူအဲ့ဒါစာရိတ္တတိလာလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့ဒါပဲလူကျင်ဝင်လူသိခံဆိုတာဒါတွေဘာမှတန်ဖိုးမထားတတ်လို့ရဒါဒါဘာမှအသိဉာဏ်မရှိလို့ရှင်တိရစ္ဆာန်နဲ့ဘာထူးမှာတော့တော်ပါမလားညနေရှင်းအောင်ရှင်းရလားကဲဟိုမှာကြည့်ကဲမတ္တကုန်တွေလှဲ့လိုက်ဒီဘက်လှဲ့လိုက်အဓိကတော့မတ္တကုန်တွေကပြယုတ်ပြောချင်တာကဒီကနေ့ဖြစ်နေတာတွေပြောချင်တာအဲ့ဒါတွေဘာကြောင့်တလို့ဘယုတ်တခါတွေဖြစ်ကုန်တာလဲတရဏကုန်အနှစ်တွေမကိန်းလို့တရဏကုန်အနှစ်တွေဘာကြောင့်မကိန်းလဲတရားအစ်စ်နဲ့မတွေ့ကြလို့ဘာအစ်စ်နဲ့မတွေ့ကြလို့အင်းဒါကြောင့်တရားတကတရားထဲမှာဘယ်တရားတွေအမြန်ဆုံးလက်မရင်သစ္စာတရားဘယ်တရားလဲအဲ့တော့ဒါနာကောင်းမှုလုပ်တာလဲဘာသိဖို့လဲသီလကောင်းမှုလုပ်တာလဲသမထဝိပဿနာကောင်းမှုလုပ်တာလဲအားလုံးသဘောပေါက်ပါလားညနေရှင်းလို့ရှင်းရလားကဲအဲ့ဒါနဲ့ဟိုးမတ္တကုံနဲ့နတ်သားလေးဖြစ်ရောနတ်သားလေးဖြစ်ဒီခါလေးဟိုးအပေးပြတဲ့ပုဂ္ဂိုလ်ဟာဟိုးတို့ကတော့ကစရိနေတော့မပြုစုဘူးကဲသေးတဲ့အခါကျတော့မမေသားကြီးရဲထားပါဦးဘာညာဟာလူကိုရှုံတာကဲဟောငိုးနေတာအာဒါကလည်းမြေပုံကြီးပုတ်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 ပြီးတော့မှသွားငုံလာ
အဲ့ဒါနဲ့တခါတည်းဝါမထကိုရနေတာအတူဖေမြဘလို့အခြေလေးရှိလဲလို့ကြည့်လိုက်တဲ့အခါကျတော့ဥမာမြေပုံကြီးပုတ်ပုံငိုးနာငိုးနာတခါတည်းသူကလည်းဒါကလည်းမထကိုဟိုတုန်းကမထကိုသူဒီပုံစံလေးပဲဆင်းလာပြီတော့မှနွားတီတကောင်ကြီးအဲ့မှာနွားတီတကောင်ငိုလိုက်တာကျူကျူပေါင်းအောင်ငိုအောင်ငိုငါမှသားတယ်လို့စိတ်ညစ်ပါတယ်ဆိုတော့ဘယ်ကောင်ငါတည်းလားစွားကြီးငိုဒီမှာလေးအဒီနာပုတ်ပတ်တဲ့ကြည့်ဟွာလေနွားကြီးကိုမြက်ကလေးကင်နွားကြီးရဲစားပါတော့လားကလေးကကျွေးနေတာနွားကြီးရဲထပါတော့လားနွားကြီးပုတ်ပုတ်ပြီးတော့မှနှုတ်နွားကြီးရဲစားပါတော့လားအဒီနာပုတ်ပတ်ညင်း เออหลูเล่ขะเนี่ยบ่าได้ลุกน่ะดอกหลูเล่อ่ะจนอฉิละซอดอนานวายจนอสาจนอะเมนวาเตยบีเล่กว่าบลุถ่านน่ะเนาะมาตรงอ๋อเตยยังไม่ถ่าดอกอูล่ะหามถ่าดอกบุกว่าถ้ามาจนเนี่ยจ่วยแล้วถ่าไม่ซาวอ่ะเตยบาเลยซอถ่าซาไม่ล่ะกว่าเมียอ่ะแลยู้บากว่าอ๋อไม่ถ่านั่นแหละหลูก็หล่นนุ่นน่ะยู้ดล่ะเปียยู้ดาบ่อบ้าบาลุกงู ว่าไม่มีว่าบาลุงโง่งางาตาตีวะลูกประมาณนั้นตาเปียรุหมอมีบงแท้มาอะบ้าอมีบงนี้ปုတ်ปုတ်โง่ดาประมาณแล้วอบ้าตาเนี่ยขาวอบ้าตาเนี่ยแหละอบ้าตาฉะหลอกจนเนาะเนี่ยนวายจะมาไม่ขาวแล้วเมียอ่ะดิเลยแหละแล้วเมียอ่ะดิอมีแล้วเมียแล้วโกลงแล้วเมียอ่ะดิเลยจนเนาะได้แห่เมียยะแล้วนวายดอกมาถ่ามะล่ะดาอบ้าตาอ๋อถ่าหลาอุมาล่ะ ถ้าเพียงเมียยาดาโกตั้นตะสุนะไม่เมียยาดาโกตั้นตะดาบดุก็ปู่ไม้แล้วบะเปี่ยวแม่โยโย่เปียวแม่เนี่ยเมียเนี่ยพี่แม่แม่มันเปียวแม่ไม่ตุโลเออแม่มันเปียวอ้าวกะเลียมาเปียวงูดาพ่อป่าวมึงเปียวซะมึงไม่โหลจินาเปียวกว่าเมียงาต้าน่ะแม่เนี่ยเสร็จเลยกว่าเมียเปียวซะแม่บะไปกงไปมากว่าหยอกแม่งาต้ายินสุนุละหยอกแม่งาต้าพี่มูซะแม่ แม่งาตาเย็นสนุกเลยอย่างแม่งาตาพี่มูซาแม่แม่บาลุจนะงูไล่ตากะเลียจนล้านเนนี่กูจนมายะถาตรงชื่อเลยเปียยะถาอีชื่อเลยจนจนเบ้งไม่ชื่อหูเปียแม่ยะถาแล้วเปียเลยเบ้งนั้นไม่ชื่อบาเลยกว่าแม่จนเปียดาหน้าตองอะไรเองงาไม่ปี้สนน่ะยะถาอีกูจนเองงาไปแล้วลาลาอีกูจนก็เบ้งตะคุลุซื้อจินเลยเนลงนี่กูเบ้งตะเป็ดลุซื้อจินโหลอะจนอะดิซีซั่นตัวบาเปียอ่าแม่ไม่ผิดไหนน่ะไม่ลุซ้ามาน่ะกว่าแม่ไม่อยู่ดากว่าไม่ผิดไหน
န်တနေတဲ့လရီနေတွေကကျွန်တော်မြင်ရတယ်နော်အဘတန်တနေတဲ့မထကုလီသားလေးကဘမလဲကောင်းဘမလဲခဘမလဲချီဘမလဲလက်မတရားဟောနေတာအတရားဟောနေတာကအဲ့ကြတော့မှအဲ့ကြတော့မှမမှန်ပြောတာမင်းမသူလုံးဘူးအဲ့ကြတော့မှဖြတ်ဆိုလူခန္ဓာပြောက်ပြီးတော့မှနတ်ခန္ဓာစားလို့ပေါ့လားဟာမင်းမသူလုံးကျွန်တော်ကနတ်သားပါအသင့်ရဲ့သားမထကုန်တလီနတ်သားပါဟာဟောမေဘလုံးဘလုံးငါငါကြောက်တာမင်းကုသိုလ်လုံးမှာနတ်ပြရောက်တယ်လို့ကြောက်တာမင်းဘာကုသိုလ်လုံးလိုက်ဘူးလို့ဘူးလို့လုံးဟုတ်တယ်လန်ဦးစရာမိတ္တကပုပ္ပစရိယမင်းနဲ့ဖအမှန်ပါတယ်အဖေတို့ကဘုရားကြောင့်ငါမသွားတော့ကျွန်တော်လည်းဘုရားကြောင့်ငါမသိဘူးဒါပေမဲ့ကျွန်တော်တေကန်နီမနက်ကလေးမှာဘုရားရှင်ကိုတော်မြတ်ကြီးနဲ့တကွာတန်ဃာတော်တွေအိမ်ရှိကိုအဲ့လမ်းပေါ်မှာဆုံးမှန်ကြွားသွားကျွန်တော်ဖူးလိုက်ရတယ်ကျွန်တော်မြင်လိုက်ရတယ်အဲ့ဒီမှာကျွန်တော်ဘာမှတော့မသိဘူးပေါ့ဘုရားတဲ့အဲ့တော့ဘုရားကိုကိုးကွယ်ပါလေကာရဝပြုလေးစားပါလေရှင်မယားဟောတဲ့တရားတွေကတကယ်ငြိမ်းချမ်းတဲ့တရားအစစ်ဖြစ်လိုက်မှဆိုတာကိုအရှင်မယားကိုကြည်ချင်းအပြည့်သိနိုင်ပါတယ်အရှင်မယားရဲ့တရားကိုလေးစားပါလေမြတ်ကာရဝပြုပါလေအရှင်မယားရဲ့နောက်ဘုတော်မမပါနေတဲ့တန်ဃာတော်အရှင်မြတ်တို့လည်းလေးစားမြတ်လို့ကာရဝပြုပါလေကျွန်တော်အဲ့ဒီစိတ်ကလေးနဲ့ဘုရားကိုကြည်ညိုတဲ့စိတ်ကလေးတရားကိုကြည်ညိုတဲ့စိတ်ကလေးတန်ခါကိုကြည်ညိုတဲ့စိတ်ကလေးနဲ့အဲ့ဒီစိတ်ကလေးနဲ့ကျွန်တော်တည်တာပြောချင်တာကတော့တရဏဂုံတည်ပြီးတည်တာလို့ပြောချင်တာကျွန်တော်အဲ့ဒီဒီစိတ်ကလေးနဲ့ကျွန်တော်တည်ရတဲ့အတွက်ကြောင့်မလို့ကျွန်တော်နတ်ခန္ဓာအစားလို့ရတယ်တောင်းမှန်ပါတယ်အဖေမရှိတော့တဲ့သားကိုအဖေတန်တနိုင်မယ်အစားသားကိုတကယ်ချစ်တယ်ဆိုရင်အဖေဖခင်အကြောင်းကိုသွားပါဖခင်ရှိကိုယ်တော်ပြန်ကြည့်ဟောကြားတဲ့တရားတွေကိုနာကြပါဖះမှုတဲ့တန်ဃာတို့ကိုယူသေးပါလေးစားပါမြတ်တို့ပါစီကပ်ပါဖះမှုတဲ့တန်ဃာတို့များတရဏဂုံနေစောက်တီးပြီးတော့
အဖေပြုခဲ့တဲ့ကုသိုလ်ကိုအများတန်းပေးဖို့ပါတာလဲအဖေနဲ့အတူတရားနာခြင်းနဲ့ဟောအဲ့ကြတော့မှတခါတည်းအဖေကြီးကတကယ်ဓမ္မတန်ဝေကညာနေပြုတော့ဘုရားမုစလတန်ကတော့အရှင်မြတ်တွေကိုပင့်ဘုရားရှင်ကိုရမကြီးဟောကြားတဲ့တရားတွေကိုနာကြတယ်ဘုရားတရားဟောရင်ဘာတရားဟောမလဲသစ္စာကပမာရှိဟာဒါကြောင့်ခန္ဓာပြည့်ပြည့်ကဘာသစ္စာသိတဲ့ဉာဏ်ကသိသွားတဲ့တတိအစရှိတဲ့ကိလေသာတွေကသမုဒယတွေရဲ့ချုပ်ရညံ့ရတိုင်ဟာကသစ္စာဘယ်နှချက်အဲ့ဒီမှာသစ္စာလေးချက်စိုက်ပြီးတော့မှအဋ္ဌိဏပုပ္ပအတ္တကရတရားနဲ့အစ္ဇာတက်ကေပနုပေတံဗုဒ္ဓံတရဏံကိစ္ဆာမိပါဘယအစ္ဇာတကေပနုပေတံဓမ္မံတရဏံကိစ္ဆာမိပါဘယအစ္ဇာတကေပနုပေတံသံဃံတရဏံကိစ္ဆာမိပါဘယဗုဒ္ဓမေတရဏံအညာဏတိဓမ္မောမေတရဏံအညာဏတိသံဃောမေတရဏံအညာဏတိပါဘယမဟာတရဏဂုံတော်ကြီးလို့ခေါ်တယ်။ရိုးရိုးတရဏဂုံမဟုတ်ဘူး။ဒါကိုမဟာတရဏဂုံတော်ကြီးလို့ခေါ်ပါတယ်။သစ္စာသိမြင်ပြီးတော့မှကိလေသာစင်ကြယ်ပြီးတရားတဲ့တရဏဂုံကြတော့အရိယာတို့ရဲ့တရဏဂုံလို့ခေါ်ပါတယ်။အာလုံးသောပါလား။အဲ့ဒီမှာအဋ္ဌိဏပုပ္ပကိမ့်သွားတဲ့တရဏဂုံကတာမန်တရဏဂုံလားအနှစ်သာရနဲ့ပြည့်စုံတဲ့တရဏဂုံလား။တရဏတရဏဂုံအနှစ်ဘုရားဘာသာအစေပြကြည်စမ်းအဲ့ကြတော့မှသူပြုခဲ့တဲ့ကုသလာလေးကိုသာယိမတ္တကုံတလီနာသနဲ့တကွာအာလုံသောတတဝဝိနည်းအာလုံကိုအမြတ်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 ပြေဝပါဤအမြတ်ဝေကြည်စမ်းဒါကြောင့်တခါတလေမှာဒီလိုသာသမီမျိုးတွေအဝဇာတာတဲ့မိဘတဲ့အတိအလေမှာဉာဏ်ပညာတာလုံနဲ့သာသမီတွေအများကြီးမရှိလားရှိလားဒါကြောင့်တို့ပြောချင်တာကတော့တော်တော်ကောင်းတော့တရဏဂုံဟာဘယ်တော့မှယောဂီတို့ပေါ်မှာမထိခိုက်မနှနာစေဘူးဟုတ်ပါလားယေအနှစ်မပါတဲ့အကာတရဏဂုံတော်မှကိုးကွယ်ကအကြည်ညိုကံပုဂ္ဂိုလ်ရဲ့အနှစ်သာရကြောင့်တရဏဂုံတည်ပြီးတော့မှသုတသိကြမယ်ဆိုရင်တဘဝစာအပြည့်အပယ်လေးပါးကလွတ်မြောက်နိုင်ပါတယ်ရှင်းလားရှင်းလားတရဏဂုံတည်ပြီးတော့မှသုတသိကြခဲ့မယ်ဆိုတဘဝစာအပြည့်တရဏဂုံတည်နိုင်ပါတယ်အဲ့ဒီနတ်ပြည်ရောက်ပြီးတဲ့အခါကျတော့မှဖယားရှင်ကုန်မြဟောကြားတဲ့တရားတွေကိုပြန်လဲနာကြမှတ်သားမယ်ဆိုရင်အရိယာဖြစ်နိုင်ပါတယ်အရိယာဖြစ်ပြီဆိုရင်ဒါတရဏဂုံကလည်းအနှစ်ဗုဒ္ဓဘာသာကလည်းအစစ်အပယ်လေးပါးကအပိဒါစိတ်ချလက်ချလွတ်မြောက်သွားပြီလို့ဆုံးဖြတ်ပါရှင်ကရှင်းရလားဒါကြောင့်တို့အားလုံးတို့တော်ကောင်းတို့ဒီကနေ့ဟောကြားပေးတဲ့တရဏဂုံအနှစ်ဗုဒ္ဓဘာသာအစစ်ဆိုတဲ့ကနေ့တရားကိုနာကြမှတ်သားပြီးတော့မှတရဏဂုံအနှစ်တည်းတီးခဲ့အောင်ကြိုးစားမြဲ၊ပွားများအထုတ်ပြီးနေရကြပါစို့လို့တိုက်တွန်းရဲ့နိုင်စေသွားလို့တော်ကြအောင်စို့ဗျာ။အလုံးကိုယ်ချမ်းမှခြင်းစိတ်ချမ်းသာခြင်းဟရိယာနှလုံးအိမ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလျင်ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ ရှင်ဉာဏ်ကြိုးကိုအားထုတ်ပါမိရှင်ဗျာ